တမရော့ကအထံသမားအဖြစ်ပေါ်တာဆွဲတာရှိရင်တသက်အထောက်ထားနဲ့လာရောက်တိုင်ကြနိုင်ပြီးတော့ဒါစီပေးတော်မယ်လို့ရခိုင်ပြည်နယ်နယ်လုံးဝင်ကြီးကပြောပါရဲကိုအောင်ကတရင်ပြပို့ထားပါရဲရှင်ရခိုင်ပြည်နယ်အတွင်းတည်ငြိမ်အေးချမ်းရေးအတွက်ပြည်နယ်အစိုးရနဲ့တမရော့တို့ပူးပေါင်းဆောင်ရွက်နေမှုရှိသလိုအထမခိုင်းစေမှုကိုလည်းကာကွယ်ပေးမယ်လို့ပြည်နယ်အစိုးရကပြောပါရဲအေဘီလ29ရက်နေ့ရခိုင်ပြည်နယ်အစိုးရသတင်းစာရှင်းလင်းပွဲမှာ DVB ကမေးမြန်းလာကိုဖြေကြားခဲ့တာပါရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီဘူးဥက္ကဋ္ဌအဖြစ်ဦးဆောင်တဲ့လုံခြုံရေးနဲ့တည်ငြိမ်အေးချမ်းရေးကော်မတီမှာနေလုံးဝင်းကြီးဗိုလ်မှူးကြီးထိန်လင်းစစ်တွေအခြေစိုက်ဒေသကုတ်ခဲမှုစစ်ဌာနချုပ်မှုတို့ပါပါဝင်ပြီးတပတ်ကို၃ရက်အစည်းအဝေးထိုင်ဆောင်ရွက်နေတာရှိသလိုဝင်းကြီးချုပ်နဲ့တိုင်းမှုတို့အခါအလျော်စွာတွေ့ဆုံညှိနှိုင်းပြီးဆောင်ရွက်နေတာတွေလည်းရှိတယ်လို့ပြောပါတယ်။ဒီဟိုပေါ်တာဆွဲရဲ့ဆက်ရဲ့လမ်းပြပေါ်လေးဆက်ရဲ့ဒါပေမဲ့ပတ်သက်လို့လည်းကျွန်တော်တို့ကတော့ဟိုတော့တော်တော်ဒီနေ့ကဒီလိုဟိုစီစီအပ်ပြီးစတဲ့ဆောင်ရွက်ကတော့ဒီစရိတ်ကိုဆောင်ရွက်ဖို့ဆိုတော့ကျွန်တော်တို့လည်းပါကြတာလို့ရှိပါတယ်။ဒါပေမဲ့ပတ်သက်လို့လည်းကအချက်အလက်များရှိရင်ကျွန်တော်ရှိပြောပါကျွန်တော်တက်ဆိုင်ရာဟိုတမဘူးတိုင်းဝင်တဲ့ပုံစံနဲ့ပြီးတော့ဒါတွေကျွန်တော်တို့ကကာကွယ်တာစီပီအမ်ဖြစ်ပါတယ်။ဒါပေမဲ့ပြောတော့ကျွန်တော်နေတဲ့ဒီနေရာကိုကျွန်တော်ရှိပါတယ်။တက်ရှိရတဲ့အချက်ကိုကျွန်တော်တို့အေးအေးအားဖြင့်ကျွန်တော်တို့ပြည်ရည်စီလိုပါတယ်ကျွန်တော်လည်းတစ်ဖက်တက်ဖို့ပိုင်းဆိုင်ရာပုံစံပြီးတော့ကျွန်တော်အစိုးရဘက်မှာတာဝန်ရှိတာဖြစ်တဲ့ပုံစံပြီးတော့ဆောင်ပေးပါမယ်။ရခိုင်ပြည်နယ်အစိုးရအနေနဲ့မူဝါဒ၅ခုချမှတ်ဆောင်ရွက်နေပြီးတိုင်းနိုင်ငံလုံးအတိုင်းအတာနဲ့ငြိမ်းချမ်းရေးပုံဆောင်မှုမှာပါဝင်ဆောင်ရွက်သွားမှာဖြစ်တယ်လို့ရခိုင်ပြည်နယ်အတွင်းလွတ်လွတ်လပ်လပ်နေနိုင်အောင်အဆက်မပြတ်လှုပ်ဆောင်သွားမှာဖြစ်ပေမဲ့လောလောဆယ်တော့ဘယ်လောက်ထိလုံနိုင်လဲဆိုတာအပြေမပေးနိုင်သေးဘူးလို့ဝန်ကြီးချုပ်ဦးညီဘူးက DVB ကိုပြောပါတယ်။ဒါတော့ဘယ်လိုအခြေအနေကြီးရလဲပဲဒါကျွန်တော်ဒီမှာဒီလေးလည်းပဲကျွန်တော်အစိုးရအဖွဲ့မှာပါဝင်ပြီးတော့ဒီတိုင်းလိုပဲကျွန်တော်ကလည်းပတ်သက်လို့ဆွေးနွေးကြည့်နိုင်တယ်လို့ရှိပါတယ်ဒီဝေးမှာလည်းပဲဒီဆွေးနွေးထားတာဒီနေ့နဲ့ပတ်သက်လို့ဒီနေ့နဲ့ပတ်သက်လို့ဆွေးနွေးထားတာရှိနေပါတယ်ဆက်ပြီးတော့လည်းပဲကျွန်တော်လုပ်နေပါတယ်ဒါလည်းပဲကျွန်တော်တို့ဒီချင်းချင်းမှာဘလောက်တိုင်းဒါဒီဘာတွေလုပ်ခဲ့တဲ့ဆိုတာလို့တွေကိုဒီပေးနေပါတယ်ကျွန်တော်ပေးသွားဖို့ဒီနေ့နဲ့ပြီးပေးပါတယ်ဒေါ်လို့ဆေးကတော့ကျွန်တော်ညီနိုင်ချက်ဖြစ်တဲ့အတွက်ကြောင့်မလို့ပြီးကြရတော့ဒေါ်လို့ဆေးမပြောနိုင်သေးတော့ဘူးဘယ်လိုပါရခိုင်ပြည်နယ်အစိုးရကဦးညီဘူးကဝန်ကြီးချုပ်ဖြစ်ပါဝင်ဖွဲ့စည်းပြီးတာဝန်ယူဆောင်ရွက်လို့ရပိုင်းတွင်းမှာပဲရခိုင်တပ်မတော်နဲ့မြမတပ်မတော်တို့ရဲ့တိုက်ပွဲတွေဖြစ်ပွားနေကြတာပါတိုက်ပွဲတွေကြောင့်ဘူးတီတော်ရေသေးတော်ပုံနာကျွန်းနဲ့ကြောက်တော်တို့မှာစစ်ဘေးရှောင်တိုင်းရင်းသားဥယျာဉ်1100ကျော်ရှိနေတယ်လို့ UNOCHA ကလည်းထုတ်ပြန်ထားပါတယ်ကျွန်တော်ကိုအောင်ပါခင်ဗျာ